မင်္ဂလာပါ safety way အစီအစဉ်မှာကြိုဆိုပါတယ်ကားမောင်းတဲ့ခါမှာဘာတွေတိထားသိပြီးဘာတွေရှောင်ကျင်ရမလဲဆိုတော့ကျွန်တော်တို့ဒီအစီအစဉ်မှာမြင်တွေ့ရမှာပါကားစီးနဲ့ပတ်သက်တဲ့ဘဝတုဒ္ဒါတွေရင်းစည်းကမ်းလမ်းစည်းကမ်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်တို့ဒီအစီအစဉ်ကနေပြီးတော့တင်ဆက်ပေးသွားမှာပါဒီတစ်ပတ်အစီအစဉ်မှာဘယ်လိုအကြောင်းအရာတွေတင်ဆက်ပေးသွားမလဲဆိုတော့ကြည့်လိုက်ရအောင်ကားစီးမှာအတန်းနေရာကိုထိခိုက်စေတဲ့ချွေးမှုကဘာလဲဆိုတော့ကျွန်တော်အရင်သိချင်လို့ဒီတော့ကျွန်တော်ရဲ့မိတ်ဆွေမကင်းနေနဲ့ကျွန်တော်လာရောက်ပြီးတော့တွေ့ဆုံပါမင်္ဂလာပါဆိုဟုတ်ကဲ့ပါဗျာကားတစီမှာအတန်းတရေကိုထိခိုက်စေတဲ့အထိချိုးရင်းမှုကဘာတွေဖြစ်တတ်တယ်ဆိုတော့ကျွန်တော်သိချင်လို့အခုနဲ့လာပြီးတော့ဆွေးနွေးကြပါအကြောင်းမျိုးကြောင့်တာပြစ်စီသွားခြင်းနဲ့ကားအုပ်ပိုင်းဆက်ဆွေးရှင်ချိုးရင်းလည်းတိတ်မောက်ခဲ့ပါတယ်ခင်ဗျာဒိတ်စင်စံမကောင်းဘူးဆိုရင်လည်းဖြစ်တတ်ပါတယ်ဘောကြိုက်မကောင်းရင်ဂေါ်လီပြုတ်ထွက်မယ်ကားတိုက်မှုတွေဖြစ်တတ်ပါတယ်ခင်ဗျာအခုလိုရှင်းပြပေးတဲ့အတွက်ကျေးဇူးရနေပါတယ်ဘယ်ပြိတ္တကြီးနောက်တစ်ပတ်မှာကျွန်တော်တို့ရဲ့ CPU အစီအစဉ်မှာဘယ်လိုကြောင်းရည်တင်ဆက်ပေးသွားမလဲဆိုတော့စောင့်မျှော်ကြည့်ရှုရင်းနဲ့အားပေးကြပါဦးခင်ဗျာ